အားလုံးပဲမင်္ဂလာပါ။ Buzzy TV ကနေပြန်လည်ကြိုဆိုလိုက်ပါရစေ။အခု Buzzy TV ရောအားပေးနေတဲ့ပရိသတ်ကြီးအတွက်အထူးသဖြင့်မိန်းကလေးပရိသတ်တွေအတွက်သဘင်ကောက်ဆက်မလို့ပဲဆန်နယ်ကောက်တာလှလှလေးတွေရရှိစေမယ့်နည်းလမ်းလေးတွေကိုပြောပြပေးသွားမှာဖြစ်ပါတယ်။ပထမဆုံးအနေနဲ့စပင်အခွေလေးပပလေးရအောင်ဘယ်လိုလုပ်ရမလဲဆိုတာပြောပြပေးပါမယ်။စပင်အခွေလေးနည်းနည်းပပပဲလိုချင်တဲ့ဆိုရင်ပထမဆုံးခေါင်းလျှော်လိုက်ပါ။ပြီးရေမချောက်တစ်ချောက်စပင်တွေကိုနှစ်ဖက်ခွဲထားလိုက်ပြီးပုံနှဲရလို့အလိန်လေးလုပ်ပါ။နောက်ဆုံးအိတ်လိန်ထားတဲ့စပင်တစ်ခုကိုခေါင်းစီကြိုးလေးနဲ့ချီထားလိုက်အောင်ပါပဲ။စပင်တွေတေချာချောက်သွားတဲ့အချိန်ထိဆောင်ပြီးခေါင်းစီကြိုးကိုဖြည့်လိုက်ပါ။အဲ့ဒါဆိုရင်တော့လှပရဲ့ဆန်ရွက်အခွေလေးလေးတွေရရှိလာမှာပဲဖြစ်ပါတယ်။နောက်တစ်ခုကစပင်ကောက်တာပူပေါ်ခြင်းနဲ့အခွေလေးများခြင်းနဲ့ဆိုသူတွေအတွက်နီလန်လေးပါဒီနီလန်အတွက်တော့ဟဲပန်လေးတစ်ခုရှိဖို့လိုအပ်ပါတယ်အရင်ဆုံးစပင်တွေကိုတေချာဖိပြီးရေလေးနည်းနည်းဖြန့်လိုက်ပါပြီးရင်ဟဲပန်ကိုခေါင်းမှာစွတ်လိုက်ပြီးလိုချင်တဲ့အချိန်စအတိုင်းစပင်လေးတွေကိုစုလိမ့်ပြီးပုံထဲမှာပြထားသလိုစပင်စုလေးတွေကိုဟဲပန်နဲ့ထည့်ပေးပါအားလုံးပြီးရင်တော့နိုင်အနေငယ်လောက်စောင့်ပြီးဖြည့်ချတာဖြစ်စေညအခါနီးလှုပ်ပြီးမနက်မိုးလေးမှဖြည့်ချတာဖြစ်စေလှုပ်ပေးမယ်ဆိုရင်တင်လိုချင်တဲ့စပင်အခွေလေးခက်ချစ်ကြီးတွေရရှိလာနိုင်ပါတယ်နောက်ဆုံးနည်းလမ်းကတော့တကယ်အစစ်စပင်ကောက်ထားသလိုကောက်တော့များများလေးလိုချင်တဲ့သူတွေအတွက်ပါပထမဆုံးစပင်တွေကိုလိုချင်တဲ့ခွဲချောင်းတိုင်းထားပြီးပုံထဲမှာပြထားသလိုစပင်အစုလေးတွေလိမ့်ထားပါပြီးရင်အဲ့စပင်အလိန်လေးတွေကိုခေါင်းစည်းကွင်းကလစ်လေးတွေနဲ့စတုံးလိုထုံးပါအရင်ကြီးမတင်းကျက်စေဖို့တော့တတိထားတင်ပါတယ်အားလုံးပြီးသွားပြီဆိုရင်တော့2နာရီ3နာရီလောက်ကြာအောင်ထားပေးပါအချိန်ကြာလေးပို့ပြီးတော့ကောက်တာကောင်းလေးပါပဲအချိန်တန်လို့ဖြည့်ချလိုက်တဲ့အခါမှာစပင်ကောက်ဆက်နဲ့ကောက်ထားသလိုစပင်ကောက်တာလှလှလေးတွေကိုမြင်တွေ့ရမှာပဲဖြစ်ပါတယ်ဒီနီလန်လေးတွေကစိုင်မှန်သွားပြီးတော့မကောက်ချင်ဘူးအချိန်ခဏလေးပဲကောက်ချင်နေဆိုတဲ့သူတွေအတွက်တကယ်သုံးဝင်စေမယ့်နီလန်လေးတွေပဲဖြစ်ပါတယ်ဒီလိုလှပရှိရာအကြံဉာဏ်တွေအပြင်ကျန်းမာရေးဗဟုသုတတွေစိတ်ဝင်စားဖို့အကြောင်းအရာတွေနာမည်ကျော်အနုပညာရှင်တွေရဲ့အကြောင်းတွေကို Buzzy TV ကနေအမြဲတက်ဆက်ပေးနေဖြစ်လို့စောင့်ကြည့်အားပေးဖို့မမေ့နဲ့နော်